Balarama, her şey Sri Krishna'da. Pravritim ca nivritim ca janana vidur asuraha na saucam na pichacharo na satyam teshu vidyate. Devya atura ze shiru roha re nidhi alo myo go lou ya mi alo phit bi nidhi alo ma mu ma lou tin do alo phit chang go ma ti shi ja bi tan shin sin che jun go lagaw man kan do nei thai pyu mu go go lagaw tissa taya go lagaw lagaw do chan lwe sha ma twei ja bi so lo loka ma ဒီလူနှမျိုးရှိတယ်လို့ဆိုတယ်။ဟာလူနှမျိုးရှိတယ်ဆိုတဲ့အခါမှာတမျိုးကနော်ဘုရားရဲ့စကားကိုနားထောင်ပြီးတော့သွားမယ်ဆိုတဲ့လူ။နောက်တမျိုးကကိုယ်သဘောနဲ့ကိုယ်သွားမယ်ဆိုတဲ့လူ။နောက်ကိုယ်စိတ်ကူးနဲ့ကိုယ်ပေါ့။နောက်ကိုယ်စိတ်ကူးနဲ့ကိုယ်သွားမယ်ဆိုတဲ့လူဆိုတော့နှမျိုးရှိတယ်။နှမျိုးရှိတဲ့အခါမှာဘဂဝိဇာရဲ့အခန်း16မှာဒီတူရာနဲ့အတူရာတို့ရဲ့ဇေယျလက္ခဏာများ
ဖော်ပြလာတဲ့အခါကျတော့ဟောဒီအတူရာရဲ့ဇေယိုက်ဟာတဲ့သူတို့ကဘယ်လိုအလုပ်မျိုးကိုလုပ်ရမယ်ဘယ်လိုအလုပ်မျိုးကိုမလုပ်ရဘူးဆိုတဲ့ကိစ္စကိုသူတို့မသိကြဘူး။ဟောဆိုတော့တော့ဒါကကျွန်တော်တို့အားလုံးရဲ့ဘာပြောမလဲပြဿနာပဲကျွန်တော်တို့အแทမှာလဲအဆူလို့ပြောတဲ့အခါမှာဒီဘလူးဇေယိုက်ပေါ့နော်ဘလူးတယောက်ရဲ့ဇေယိုက်ရှိတဲ့သူဆိုတာဟာသူဟာပုံကန်ဂျင်းနဲ့စိတ်ရှိတဲ့သူဟုတ်ကဲ့သူက he wanted to rebel ဘလူးဇေယိုက်ရှိတဲ့လူရဲ့သဘောတဘာဝဟာဇေယိုက်မကောင်းဘူးပြောမှာဇေယိုက်မကောင်းဘူးဆိုတဲ့တယောက်ရဲ့သဘာဝဟာပါလဲဆိုသူကနာခံလို့တဲ့သဘောမရှိဘူးပုံကန်လို့တဲ့သဘောရှိတယ်သူကဟောဒါဇေယိုက်မကောင်းတဲ့လူရဲ့ဇေယိုက်လက္ခဏာပုံကံလို့သဘောရှိတယ်။ဆိုဒီပုံကံလို့စိတ်ဟာဘယ်အထိရောက်သွားလဲလို့ဆိုရင်ဖျားကိုပုံကံမယ်ဆိုတဲ့အဆင့်ကိုရောက်တယ်။ဖျားကိုပုံကံမယ်ဆိုတဲ့အဆင့်ရောက်တဲ့အခါကျတော့ तू က तू လုံနေတဲ့အလုပ်တွေအားလုံးကိုတော့အခု तू လုံနေတယ် तू ပြောနေတယ် तू စားနေတယ်တော့အဓာရီအားလုံးကို तू ကဘသူရဲ့လမ်းညွှန်ချက်ကိုမှ तू မခံယူချင်ဘူး तू ရဲ့သဘာဝကသူရဲ့အတွေးထဲမှာပေါ်လာတဲ့ဥစ္စာ၊ तू ကောင်းတယ်လို့ထင်တဲ့ဥစ္စာ၊ तू ပျော်မယ်လို့ထင်တဲ့ဥစ္စာဒါတွေကိုပဲ तू ကပါလို့လုပ်တာ။အဲ့တော့ကျွန်တော်တို့ဘဝကိုကျွန်တော်တို့ရှောင်လန်းတဲ့အခါမှာတဘောတော့ရေရှည်မှာเนาะရေရှည်ကိုကြည့်မယ်ဆိုပါဆို။ကျွန်တော်တို့မှာဒီမှာခဏအတွက်ဆိုတဲ့အလုပ်ကိုကြည့်လို့ရတာရှိတယ်ရေရှည်ကိုကြည့်လို့ရတာရှိတယ်။เนาะဒီခဏအတွက်ဆိုတဲ့ကိစ္စကိုကြည့်မယ်ဆိုရင်တော့နော်လူတယောက်ကအခုလောလောဆယ်မှာပေါ့လောလောဆယ်မှာကျွန်တော်ဘယ်လိုပြောအောင်နေမလဲလောလောဆယ်ဆိုတဲ့ကိစ္စနဲ့အနာဂတ်မှာရေရှည်မှာဆိုတဲ့ကိစ္စနှစ်ခုရှိတယ်ဆိုတော့အစာအုပ်တစ်ခုစောက်တယ်လို့ပေါ့ဒါကအစာအုပ်တစ်ခုစောက်တဲ့အခါမှာရေရှည်တည်တန့်ခိုင်မြဲတဲ့အစာအုပ်ကိုစောက်မလားခဏပဲသုံးတဲ့အစာအုပ်ကိုစောက်မလားခဏပဲသုံးတဲ့အစာအုပ်ကိုစောက်ရင်ဖောင်ဒေးရှင်းကောင်းကောင်းချစရာမလိုဘူးအပေါ်ရန်ကောင်းကောင်းလှအောင်စောက်လိုက်ပြီးသွားပြီဒါခဏပဲသုံးမယ်သူကရေရှည်မသုံးဘောဒီစာဦးတကယ်လို့ကျွန်တော်တို့ကရေရှည်ဆိုတဲ့နေရာကိုရေရှည်သုံးမယ်လို့ဆိုရင်သူ့ဘာလို့ ਆ လဲ solid foundation ထဲမှာထည့်ရတယ်။နောက်အစာဦးတိုင်းမှာပုံကြစိတ်တော်တော်များများပဲထည့်ဝင်အဲ foundation နဲ့ပေါ့။နောက် foundation ကိုခိုင်ခိုင်ခန့်ခန့်လှုပ်ထားတဲ့သူတယောက်ဟာဒီအစာဦးတစ်ခုကရေရှည်သူကတည်တန့်ခိုင်မြဲနှစ်ပေါင်း100 200 300သွားရင်လည်းဒီအစာဦးဟာfoundation ကောင်းတယ်ဆိုဘလောက်ပဲလေးတိုက်တယ်ဘလောက်ပဲမုံတိုင်းတိုက်တယ်ဘာပဲဖြစ်ဖြစ် तू อ่ะတူတူလေးနဲ့နေတယ်ဒီတိုက်မယ်ကျွန်တော်တို့ရဲ့ဘဝတွေမှာလည်းဟောဒီခိုင်မာတဲ့ foundation တစ်ခုကိုချထားဖို့အင်မတန်အရေးကြီးတယ်ဟောကျွန်တော်တို့မှာ solid foundation ရှိရအောင်ဟောအဲ့ဒီ foundation ကဘယ်လို foundation မျိုးဖြစ်ရမလဲလို့ဆိုရင်ဟောအခြေခံအုပ်မြစ်ပေါ့အုပ်မြစ်ချထားအုပ်မြစ်ကဘယ်လိုအုပ်မြစ်မျိုးဖြစ်ရမလဲလို့ဆိုရင်ဘယ်လိုမျိုးအနောက်ရှက်ပဲလာလာသူကခံနိုင်ရည်ရှိရတယ်။တော့ကျွန်တော်တို့ချထားတဲ့အုတ်မြစ်ဒီအနောက်ရှက်အခက်ခဲတွေအားလုံးကိုခံနိုင်တဲ့
เนาะอฉิกันอุ่มเนี่ยเสียเราจะรู้เรื่องเนาะสรุปบวชสุราก็เนาะช่อๆมุ่ยๆตั้วแม้เนาะดาวชอบปั้นขึ้นตอนล่ะไม่รู้บวชสุราละสู้หยอกขลุ๊กดิเนี่ยอัตตดิอสินดิเนี่ยอแค่แค่ริเนี่ยผิดฉินน่ะไม่ผิดตาเนี่ยเนาะผิดตื่นน่ะไม่ผิดตาเนี่ย so many things happening in the world in this life สรุปบวชสุราก็ช่อๆมุ่ยตั้วได้บวชหมดช่อๆไม่มาตั้วได้ด้วยเจ้าเนาะจนไม่ทันได้ဥစ္စာผิดละได้อาคาจังหมုံไนไตลาไปဆိုတော့ဘဝရဲ့หมုံไนတခုไตลาပြီเนาะအဲ့အချိန်ကျရင်ကျွန်တော်က foundation ကောင်းကောင်းချထားရင်เนาะ I can stand still เนาะဘယ်တော့ပဲหมုံไนไตได้ foundation ကောင်းတဲ့အစားဦးဟာကောင်းကောင်းမမုံစောက်ထားတဲ့အစားဦး foundation လည်းကောင်းမယ်အပေါ်ရန်လည်း तू ကောင်းမယ်ဆိုရင် तू ဟာခိုင်ခိုင်မာနေဒီတိုင်းပဲเนาะကျွန်တော်တို့ရဲ့ဘဝတွေမှာလည်းကျွန်တော်တို့ဟာเนาะကိုယ်ဘဝရဲ့ဒီ foundation ဆိုတာတကယ်တော့ပြောရပါလဲခိုင်ယူချက်ပဲ concept ဘဝနဲ့ပတ်သက်တဲ့ concept ဘဝနဲ့ပတ်သက်တဲ့ခံယူချက်အဲ့ဒီခံယူချက်ကိုကျွန်တော်တို့ကနော်ခိုင်ခိုင်မာမာချထား we have to have a solid foundation နော်အဲ့ဒီအခါမှာနော်အဲ့ဒီ foundation အပေါ်မှာကြံတာတွေအားလုံးဟာ okay ဖြစ်နေမှာအဲ့လိုမဟုတ်ဘဲနဲ့ foundation ကမခိုင်ဘူးဆိုရင်ကျွန်တော်ကအပေါ်မှာပဲသူ့ကိုစောက်သွားစောက်သွားစောက်သွားလို့တစ်ချိန်ချိန်ကြလို့အကဲနော်အနောက်ရှက်ဖြစ်လာတဲ့အခါကျရင်ဒီအစာဦးတစ်ခုလုံးပါပြီးသွားလေပြိုလွဲသွားတဲ့အနေထားဖြစ်နိုင်တယ်။เนาะအဲ့တော့ကျွန်တော်တို့မှာရုပ်ပိုင်းဆိုင်ရာရှိတယ်စိတ်ပိုင်းဆိုင်ရာရှိတယ်။เนาะကျွန်တော်တို့ရဲ့ဘဝမှာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာရှိတယ်လောကုတ္တရာဆိုတာရှိတယ်။เนาะ mental physical and spiritual ဆိုတော့ခန္ဓာကိုယ်ကိုဒီမှာဘဂဝန်ရှိခရစ္စနာကเนาะအစူရဆိုတဲ့ဘာလို့ရှိတဲ့လူတွေဟာတဲ့အတွင်းနဲ့အပြင်နှစ်ရလုံးမှာမတန်ရှင်းတဲ့လူတွေဖြစ်တယ်เนาะအတွင်းနဲ့အပြင်နှစ်ရလုံးမှာမတန်ရှင်းလူဖြစ်တဲ့အတွက်ကြောင့်ဒီမှာပရောဖက်ကဘာပြောလဲဆိုတော့ခန္ဓာကိုယ်ရဲ့အပြင်မှာတန်ရှင်းခြင်းမှာဘာတွေပါလဲလို့ဆိုရင်ねရေချိုးတာပါတယ်တွားတိုက်တာပါတယ်မုတ်စိတ်တွေမုတ်စိတ်ကျင်ဆွဲရိတ်ချင်းဆိုတာပါတယ်เนาะပြီးရင်အဝတ်လဲခြင်းပါတယ်เนาะအဲ့လိုဖြစ်เนาะဒါပရောဖက်ကဒါမုတ်စိတ်ကိစ္စတွေမှာပြောထားပြီเนาะအာရိကိစ္စနဲ့မိုးစိတ်ကိစ္စမပြောထားဘူးဆိုဒီကိစ္စဒီမှာအသေးချာပြောထားတယ်။အာရိကိစ္စမိုးစိတ်ထားလို့မရဘူး။ No there is no mosaic in Arigishta. No so you should be all the man all the devotee must be very clear. No တန်ရှင်းခြင်းဆိုတာဟာမိုးစိတ်ရှိရင်မတန်ရှင်းဘူးလို့သတ်မှတ်တယ်။အဲ့တော့မိုးစိတ်ပရောဖက်ကဒါပရောဖက် is very clear about that. Everyone should be clean shave. No ဇမေအရှိထားတာလည်းပရောဖက်ကမကြိုက်ဘူး။ No devotee means clean shave. No တော့နေတိုင်းမရိပ်နိုင်နဲ့နေရတစ်ခေါက်ချင်းအခုကကျွန်တော်ကြားတာတော့လူငယ်တွေအားလုံးဟာကိုယ့်အကူမိုးစိတ်မရိပ်တတ်ကြဘူး။မိမလည်းယူတတ်တယ်အားလုံးလုံးတတ်တယ်သူကပါလေကိုယ့်အကူမိုးစိတ်သူကစိုက်မှာတွားရိပ်ရတယ်။အဲကြောင့်သူတို့เนาะအဲ့တော့အခုခင်မှာဆက်နဲ့ရိပ်တာလည်းရှိတယ်။ဘလိဒါလည်းတစ်ထပ်မဟုတ်ဘူးနှစ်ထပ်မဟုတ်ဘူးငါးထပ်ပေါ်နေပြီသူက။နော်ဘလိဒါငါးထပ်ပေါ်နေပြီနော်အဲ့ဒါဈေးထဲမှာတွားရှာကြည့်မရှိရင်မကောက်ဘူးမှာ။နော်ဘလိဒါငါးထပ်ပေါ်နေငါးထပ်နဲ့ရိပ်အတိကိုမသိတော့ဘူး short နော်ဘယ်တော့ပဲမိုးစိတ်ထူတဲ့လူတွေပဲဆိုတော့အပြင်းမှန်းတန်ရှင်းမှုကိုလည်းဒီလိုဆက်ရမယ်အတွင်းပိုင်းကတန်ရှင်းမှုကိုလည်းဒီလိုဆက် Now this is a foundation နော်ကျွန်တော်တို့မှာ foundation ဆိုတာတွေချတယ် foundation ဆိုတဲ့အခါမှာဒီအပေါ်ရမဟုတ်ဘူးဒါတွေအားလုံးက Prabhupada give us everything very very clear နော် Prabhupada ကနော် clear ပြောထားတယ် clear ပြောထားတဲ့အတွက် Prabhupada ကဖဏစီးတာလည်းကောင်းကောင်းစီးစီခြင်းလေ Prabhupada လူတွေကဖဏကိုကြည့်ပြီးတံမိုးဖြတ်တော့ဖဏတတ်တတ်ရဲ့ကလေးစီးနော်ဘယ်ဘဲတွားတွားအလုတ်ဘဲတွားတွားဘယ်ဘဲတွားတွားတိလက်ဖြတ်ပြီးတွား Robert instruct နော်တန်းနိုင်ရင်ဒိုတီဖို့ပြီလားဘုရားကျောင်းလာရင်ဒိုတီဖို့ပြီလားနော် these are all နော် Robert ကကျွန်တော်တို့ဘာလို့လဲလမ်းညွှန်မှုတွေပေးထားတယ်ဘာကြောင့်လဲလို့ဆိုရင်လူတယောက်ကဒီအဝတ်စားဟာအရေးကြီးတယ်ဘုရားနော်ဒီစင်ကြယ်ခြင်းကိုပြတယ်ဒီအဝတ်စားတခုကနော်ဘယ်လိုဝတ်စားဖို့ထားလဲဆိုအဲ့လိုခံစားမှုကိုကျွန်တော်တို့ရတယ်နော်ကျွန်တော်ဝစားကိုဒိုတီကိုတားနဲ့နေလို့ရှိရင်ခံစားမှုကတမျိုးဘောင်းမီရှင်နဲ့မာနဲ့ဆိုရင်ခံစားမှုကတမျိုးဒီလူပဲတော့ခံစားမှုချင်းမတူမိုးစိတ်တွေပဲရိပ်ပြီးတော့တန်းတန်းရှင်းရှင်းတို့နေလို့ရှိရင်သူကခံစားမှုကတမျိုးဆိုရင်ဘုံတိုင်းနဲ့ရေမချိုးပဲနေရင်ခံစားမှုကတမျိုးအတက်တက်နော် we have different
အဲ့လေးတွေစိတ်ကူးပေါက်ရေလို့ပြောတာအလူလာအလူတာပဲလို့ပြောတာအဲ့ဒါဘာလို့ခေါ်လဲ foundation ကလေးတွေကို foundation ပေးထားကလေးတွေကိုတုံသင်ဆုံးတရားဟောနေတဲ့အချိန်မှာစကားပြောလို့မရဘူးခုနကဒီကသွားလို့မရဘူးနော် this is all foundation ကျွန်တော်တို့မိမာတွေကျွန်တော်တို့ငယ်ငယ်တော့ဒါလေးအကုန်သိမယ်နော်အိမ်အိမ်တိုင်ရောက်လို့ရှိရင်ငါမပြောဘဲနဲ့မထရအောင်နော်ငါမပြောဘဲနဲ့မစားရအောင် ကျွန်တော်တို့ကဟိုကအင်းအင်းရှင်တွေကစားပါအောင်လို့ပြောတဲ့ခါကျရင်ကျွန်တော်တို့ကလောင်းခါအမေကိုကြည့်တယ်အမေကိုကြည့်တယ်အမေကဖြေးခဲ့ This is a foundation given to us ခမင်းဆိုင်တင်ပေးအခုကျွန်တော်ဗြဟ္မချာရီတော်တော်ကြီးတဲ့ဗြဟ္မချာရီကိုတင်ပေးရတယ်ခမင်းဆိုင်အဲ့လိုမစားနဲ့ဆိုတော့ကျွန်တော်ခမင်းကိုယူပြီးအဲ့လိုပြေးတယ်နော်ကျွန်တော်ငယ်မှာဆိုတင်ပေးတယ်လက်၄ချောင်းရှိတယ်လက်၄ချောင်းနဲ့ခမင်းကိုယူပြီးသွားရင်ဒီလိုလေးလူပြီးတော့လက်မလေးနဲ့တွန်းထည့်ရတယ်ဥစ္စာထဲ အခုထိတော်တော်များများခင်ဗျားတို့အားလုံးတော်တော်များများဒီကိစ္စမသိဘူး။နော်တချို့ကဒီလိုလိုလိုထဲလူရှိရတယ်။ဒီလို So many style we have. Bro. So everything should be taught properly. နော်ကျွန်တော်တို့မိသားစုဆိုရင်ဘယ်လောက်တောင်တင်ထားပေးလဲတင်ထားပေးလဲလို့ဆိုရင်အိမ်သာသွားရင်တော့မနဲ့ပဲသွားရမှာဆိုတင်ထားပေးတယ်ကျွန်တော်တို့။နော်ဤထွက်ထွက်မထွက်တဲ့သွားထိုင်နေဒီမှာဒါမျိုးလုပ်တာ။ဒါပေမဲ့ငယ်ရော နော်ကလေးတွေဆိုတော့လေမြင်ပါစွတ်ထိုင်နေတော့ပတ်လာလိမ့်မယ်သူကဆိုတော့ဗာဖြစ်သွားလဲဆိုရင်နော်မဟုတ်ရေတော့မနေ့ဆွဲထားပြီးရေတော့ဆိုရင်မနေ့ဆွဲထားတယ်9မိနစ်တွင်မှကျွန်တော်တို့ပါလေဘိုက်ကိုရှင်းတယ်ဒါဟာ Vedic system ဟုတ်တယ်ဗေဒစ်စနစ်တမ်ကနော်အန်ဗေဒစ်စနစ်ပါလေစားမယ်ကောင်းကောင်းစားပြီးတာနဲ့ခဏလေးတော့ကျွန်တော်အိမ်သာသွားလိုက်မှာပြီးတယ် This is uncivilized နော်စာပြီးအင်တာသွားရဲဆိုတာဒါဗေဒစ်ကျမ်းစာရိုက်တာလည်းမကောင်းဘူးသူကဘိုက်ကိုရှင်းပြီးမှပါလို့ရတယ်အထက်ကထမင်းထက်ရတယ်အခုကျွန်တော်တို့ကလည်း pressure ဝင်မှပဲနော်အထူးအလုပ်ဖြစ်မဲ့သဘောမျိုးရှိတယ်နော် so everything should be taught ကလေးတွေအားလုံးကိုပါလို့ရတယ်ကလေးတွေပဲဖြစ်ဖြစ်နော်ဒါဒါကျွန်တော်တို့ငယ်စဉ်ဘဝတည်းကလူတယောက်ကိုပါပြရမယ် foundation ဆိုတာပေးရနော်အထူးသဖြင့်အတွေးအခေါ်ဆိုတဲ့ foundation ကိုထည့်ပေးရ physical lore no physical lore no oh no gao ma ong si lein ya ma so la myo no ong si sa the ong si ja shi shi ka ma chon le ma ki so lo so chan lo mo wa ri ma le aku foundation ma kaung de tu ri ha ngai ngai de ga foundation kaung kaung ma pe la de tu ri ha no do lo lu wa ha a yuen ne lite tu ye sei pai san a piang le ni နာနေရမှာကလေးကိုတင်ပေးရမယ့်ကိစ္စဟာ10နှစ်မှာတော့တင်ပေးလို့မရဘူး10နှစ်ရမှာတင်ပေးရကိစ္စရှိတယ်အဒေါ်ဆန်လို့ခေါ်တဲ့12နှစ်13နှစ်နော်လူပြိုပေါ့အပြိုပေါ့အရွယ်ရောက်လာရင်သူတို့ကိုတင်ပေးရမယ့် foundation ဟာနောက်တစ်ခုရှိတယ်16နှစ်19နှစ်ကတခု20ကျော်သွားရင် foundation ဟာတခုဆို there are so many foundations we have to lay နော်ကျွန်တော်တို့ဘဝတွေကိုကျွန်တော်တို့လေ့လာကြည့်ကျွန်တော်တို့ရဲ့နော်ကျွန်တော်တို့ငယ်ငယ်တုန်းကကျွန်တော်တို့ရဲ့ဘဝတွေကိုလေ့လာကြည့်ရင် ဒီ foundation ကိုကျွန်တော်တို့ဘဝတွေမှာကျွန်တော်ကတော့ပြောနေတယ်။သမင်းစားရင်တော့မှသမင်းကိုလက်ထဲမှာညှစ်ပြီးတော့လေတချို့ဆိုကြည့်နော်သမင်းစားလို့ရှိရင်လက်တွေပေပွားလာဘေးကလူကလေဘာလို့လဲလို့သင်ရတဲ့အခြေအနေရှိတယ်။နော် so everything should be given taught properly. Sanskar ဆိုတာနော်ဒီ Sanskrit မှာပါပြောလဲ Sanskar လို့ပြောတယ်။နော်ကျွန်တော်တို့မှာအချိန်ရှိရမယ်။ဒါသမီးတို့တဲ့အချိန်ရှိရမယ်။အဲ့ဒီအချိန်မှာကျွန်တော်တို့က
နော်ငိုတဲ့ကပေါ့ငါစောင့်မဲ့အဆောက်အဦးကဘယ်လိုအဆောက်အဦးမျိုးဖြစ်ရမလဲဆိုတဲ့ဥစ္စာကိုကြိုတင်ကျွန်တော်တို့ကပြင်ဆင်ထားရ we have to နော်အဲ့တော့အဲ့ဒီအဆောက်အဦးနဲ့တန်တဲ့ foundation ကိုတို့ဘာလို့ထားမလဲပေးထားရ we have to give a foundation နော်ဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့ရဲ့ foundation ခိုင်မခိုင်ဆိုတော့အများအားမလုပ်ကြစမ်းစစ်ပေးရနော်အထူးသဖြင့်ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာပေါ့ခန္ဓာကိုယ်ဟာလည်းအရေးကြီးတယ်နော်ခန္ဓာကိုယ်ဟာလည်းအသက်ရွယ်နဲ့လိုက်ပြီးတော့ဘာကြွေးရမလဲဘာမကြွေးရအောင်လဲဘာဆောင်းအောင်လဲဘာမဆောင်းအကုန်လုံး everything is systematic ဒီကဘာကြီးတစ်ခုလုံးဟာ systematic ဘွားလေကျွန်တော်တို့ခန္ဓာကိုယ်ဟာလည်း system အဲ့ system တွေတခုခုထုတ်လိုက်ရင်ဒီကောင်ဒုက္ခပြင်းမှာဟောကျွန်တော်တို့ခန္ဓာကိုယ်အားလုံးကစဉ်းစားကြသွားနေတာနော်နော်နေတစ်ချိန်ဟာမနက်ကိုနေထွက်လာတယ်နေဝင်သွားတယ်မိုးရင်းရောက်လာတယ်ဆောင်းရင်းရောက်လာတယ်နော်အားလုံးဟာစနစ်တကျသွားနေသလိုကျွန်တော်တို့ခန္ဓာကိုယ်မှာလည်းအသက်ရှူတာလည်းစနစ်တကျသွားနေတယ်။ဘာတွေစားရမယ်ဆိုတာလည်းစနစ်တကျရှိတယ်။လောကမှာရှိတာကုန်းကြမစားလို့မရဘူး။နော်ဘာတွေစားမယ်ဆိုတာလည်းကျွန်တော်မှရှိတယ်။ဘယ်လိုနေရမယ်ဘယ်လိုထိုင်ရမလဲဘယ်လိုလမ်းလျှောက်ရမလဲဘယ်လိုအိပ်ရမလဲအိပ်တာတောင်မှ system ရှိတယ်။နော်ဘယ်သူသိလဲဘယ်အိပ်အိပ်ညာဘက်ကိုစောင်းရလားဘယ်ဘက်ကိုစောင်းရလားဘယ်ဘက်ကိုဘာကြောင့်လဲနော်ဆောင်းမီအိမ်မှာဆိုဘဲဘက်ကိုဆောင်းရအစာအိမ်ဟာဘဲဘက်မှာရှိတယ်အစာအိမ်ကိုဒီလိုဘဲဘက်မှာဆောင်းရတဲ့ဒီကောင် reflex ပေါ်ပြောင်းတယ်ညာဘက်ကိုဆောင်းရတဲ့လူကသူကပြန်ထွက်လာတယ်ခဲတယ်ဆိုတော့လက်ဘင်းမှာလာပြီးယောဂဖြစ်နေတယ်နော်အိတ်တာလည်းမျိုးရှိတယ်မောက်ပြီးအိတ်တာရှိတယ်ဖက်လက်အိတ်တာရှိတယ်သဆောင်းအိတ်တာရှိတယ်ခွေပြီးအိတ်တာရှိတယ်နော်အဲ့တော့အိတ်တာကအစာသမင်းစားတာကအစာနော်သမင်းစားရင်ကောင်းတာပါလေကျမ်းပြင်မှာထိုင်ပြီးစားတာဟာအကောင်းဆုံးဖြစ်တယ်နော်တင်းပြင်းခွေပြီးတော့ခြံပြီးတော့နော်ပကံကိုအောက်မှချပြီးစားတာဟာအကောင်းဆုံးအစားအသောက်ဖြစ်တယ်။အိတ်တဲ့အချိန်မှာဘေးနားမှာဘာ electronic ပစ္စည်းမှမရှိဘဲနဲ့မိတဲ့အကုန်လုံးပိတ်ပြီးမှောင်မဲနေတဲ့နေရာမှာအိပ်ရတယ်လေ။အဲလိုဆိုမှခန္ဓာကိုယ်မှာရှိတဲ့ sense တွေကအလင်းရောင်ကိုမရတော့ဘူးဆိုရင်သူက regenerate ပြန်ဖြစ်လာတယ်။ပြန်ပြီးတိဆောက်လာတယ်။ဒါသိပ္ပံပညာရှင်ကပြောထားတာ။နော်မျက်လုံးကိုဘယ်လောက်သုံးရမလဲ။နော်အုံနောက်ကိုဘယ်လောက် everything is system is there.ဆိုကျွန်တော်တို့ကကျွန်တော်တို့ရဲ့ system ကိုကျွန်တော်တို့ဘာလုပ်ထားမလဲလေ့လာထားရအောင် we have to study our system how this body is going to work ဟာ any system တွေကတခုမှားပြီးတခုလောက်ထုတ်ပြီးတခုလောက်ပို့ထည့်ပြီးတခုလောက်မှားပြီးဆိုရင်ဘာဖြစ်လာလဲခန္ဓာကိုယ်စပြီးဖောက်ပြန်လာခန္ဓာကိုယ်ဖောက်ပြန်လာတာနဲ့စိတ်ကဘာဖြစ်လာလဲမတိမငြိမ်ဖြစ်လာတယ်ပေါ့တော့ကျမ်းမာရဲ့မကောင်းတဲ့လူတယောက်စိတ်မချမ်းသာဘူးပေါ့ the body should be light အစာကိုအများကြီးလဲစားလို့မရဘူးနည်းနည်းလဲစားလို့မရဘူးကွာနော်အများကြီးစားပြီးအာဟာရမရှိတဲ့ဥစ္စာကိုလဲစားလို့မရဘူးနော်ကျွန်တော်တတ်တတ်လို့တမားရဆိုရင် B12 ပါတဲ့ဥစ္စာကိုပါတော့စားရတတိထားမှာတော့အသက်ကြီးလိုက်ရင် B12 မပါဘူးဆိုရင်သူကဘာဖြစ်လာဆိုရင်မှန်ညာညော့လာတာလို့ခါပြဿနာပေးတာလို့သွေးပြဿနာလို့နော်စဉ်းစားတဲ့အခါမှာနည်းနည်းလေးနှေးလာတာဖြစ်လာတယ်ကွာနော်ဆိုတော့ကျွန်တော်တတလို့စားရဲဆိုလဲငါတတလို့စားနေတဲ့အစားအစာမှာဘာတွေလိုလဲတရက်တာစားတဲ့အခါမှာဘာတွေလိုလဲနော်အဲ့ဒီလိုတဲ့ system ကိုကျွန်တော်ဘာလုပ်လဲစားရလူဟာအရသာခံဖို့စားတာတဲ့စားရင်အရသာလည်းရှိတော့ရှိရမှာပေါ့ဗျာအရသာတော့ရှိရမယ်ဒါပေမဲ့အရသာခံဖို့စားဖို့တဲ့စားရင်နော်ကျွန်တော်အတွက်ဒါလိုတယ်နော်ဆိုတော့ဒီ system တစ်ခုမှကျွန်တော်တို့တွားရအောင်ဆိုတော့ကျွန်တော်တို့ရဲ့အခုနကပြောတယ်ကျွန်တော်ရဲ့ foundation ဆိုတာဘာလဲလို့ဆိုရင်နော်ကျွန်တော်တို့ရဲ့ foundation ကဘာလဲလို့ဆိုရင်ငါဟာဘယ်ပုံဘယ်နည်းနဲ့ဘဝကိုသွားမယ်ဆိုတဲ့အခြေခံမှုတွေ principle တွေနော်ကျွန်တော်တို့အားလုံးဟာဘဝကိုလျှောက်တဲ့အခါမှာဒဇုံတစ်ခုကိုဗဟိုပြုပြီးလျှောက်တဲ့လူတွေဟုတ်တယ်နော်တချို့က money centered life တချို့ဘဝမှာတချို့လူတွေရဲ့ဘဝမှာငွေဟာအရေးကြီးဆုံးပဲငွေကအရေးကြီးဆုံးပဲတချို့ကနော် friend centered life တချို့ကတငယ်ချင်းဟာဘဝမှာအရေးကြီးဆုံးပဲတချို့က family centered life သူ့မိသားစုရဲ့အရေးကလွယ်ပြီးသူ့မိသားစုနဲ့ပတ်သက်လာရင်သူလူလက်တတ်မယ်ကွာသူ့မိသားစုကသူ့အတွက်အရေးကြီးဆုံးပဲဟမ်တချို့ကြတော့နော် temple centered life ဘုရားကျောင်းအတွက်ဆိုရင်အိမ်မှာမိန်းမနဲ့လည်းညာဖြစ်မယ်ကွာဘုရားကျောင်းကိုရောက်မလာဘုရားအတွက်ဆိုရင်နော်ဒါ temple centered lifeဆိုကျွန်တော်တို့မှာကျွန်တော်တို့ဟာဘယ်စက်တဥပမာတစ်ခုပေးမယ်ဥပမာတစ်ခုဆိုတာတော့ဒါလူတစ်ယောက်ကအစိုးရဘာလို့ဘမပြေမှာအမိတပ်ပတ်ချန်လာမယ်
ဘယ်ဆေးလာမလဲဆိုနော်ဒီဇင်ဘာမှာလာမယ်ဆိုပါစို့လက်မကိုအခုလည်းကြိုရောင်းတယ်နော်ကြိုရောင်းတဲ့ခါကျဂျပရကတ်ပရဘုနဲ့သူမိသားစုကနော်လက်မကိုဒီကတုခလေးပွေးတယ်ဆိုတော့ဂျပရကတ်ပရဘုနဲ့သူမိသားစုကလက်မ၄ဆောင်လာလား၄ရောက်လာ၅ရောက်၅ရောက်လက်မ၅ဆောင်ဝယ်ထားတယ်နော်ဘယ်တွေကလဲအခုဘာလာလဲဒါအခုမေလာလာမဒီဇင်ဘာလက်မ၅ဆောင်ဝယ်ထားတယ်လက်မ၅ဆောင်ဝယ်ထားတဲ့ခါကျတော့
တင်ငါတို့လက်မှတ်5000ဝယ်ထားတယ်အဲ့နေ့ရောက်ရင်အမီတာဘဂျန်က7နာရီရှိုးစားမယ်ငါတို့6နာရီတည်းကကွာမယ်ကားကြိုင်ရင်ဒုက္ခရောက်မှာအကုန်လုံးစီစဉ်ထားပြီးသားတော့အားလုံးပျော်နေတယ်ဆိုတော့အဲ့နေ့အဲ့ဒီနေ့ဘာဝတ်ရမယ်ဘာညာအစအကုန်လုံး ready လုပ်ထားတယ်ဆိုပါဘူးနော်ငါတို့ဘယ်လိုဝတ်ပြီးသွားမယ်ဘာညာအားလုံး ready လုပ်ထားတယ်ဆိုတော့အဲ့လို6လ9လလောက်ကြိုတင်ပြင်ဆင်ထားတဲ့နေ့မှာနော်အဲ့ဒီနေ့ရောက်လာတယ်ဒီဇင်ဘာ15ရက်ဆိုပါဒီဇင်ဘာ15ရက်မှာနော်အကုန်လုံးကြော်ညာတယ်လက်မှတ်တွေကတော်တော်လေးဈေးကြီးနေကြိုတင်ဝယ်ထားတော့လက်မှတ်ကလည်းတော်တော်လေးတန်ဖိုးရှိနေဆိုတဲ့အခါကျတော့နော်အဲ့ဒီအချိန်မှာအားလုံးပြင်ဆင်ပြီးတော့အိမ်ကနေပြီးတော့ ready လုပ်ပြီးကားပေါ်တက်ဖို့ထိုင်ဖို့အချိန်မှာဖုံးလာတယ်ဂျေပရကာယုံကနေဖုံးလာတယ်နော်အင်မတန်အရေးကြီးတဲ့ customer တယောက်လာနေတယ်ဂျပန်ကလာနေတယ်နော်တန်ပေါင်းများစွာတန်တဲ့ contract ကိုချုပ်မယ်အဲ့တော့ခမည်းမလာလို့မရခင်ဗျားလားကိုလာရအောင်နော်အဲ့တော့အခုဂျပန်ကပြဘူးနေရာမှာခင်ဗျားတို့ရှိခဲ့ရင်ဘာဆုံးဖြတ်မလဲ concept ကိုသွားမလားနော် sorry ပဲ30,000-35,000ဆိုတော့ကျွန်တော် view မဆိုင်ဘူးနော်ကျွန်တော်တို့ဂျိုတင်6လတည်းပြင်ဆင်ထားတာနော်ကျွန်တော်မျိုးသမီးစိတ်ဆိုးသွားမယ်ကလေးတွေအကုန်လုံးစိတ်ဆိုးသွားမယ်ဂိုင်းရှိရှိကာရမ်လေးဆိုတော့နမန်ကြီးကိနော်အဲ့တော့ကျွန်တော်ကနော် boss ကိုဗာပြောလိုက်မယ်sorry ဗျာကျွန်တော်တော့မလာနိုင်ဘူးဟာခင်ဗျာအလုပ်မလုပ်နဲ့နော်ခင်ဗျာအလုပ်ပြုတ်သွားနေဒါတကယ်အရေးကြီးတဲ့ကိစ္စနော်ခင်ဗျာအလုပ်ပြုတ်သွားမနာပါခင်ဗျာအလုပ်ပြုတ်မပြုတ်ပြုတ်ကျွန်တော်နားမလည်ဘူးသွားနော်ဖုန်းချပြီးတော့ ASIC concept မှာတွားထိုင်ပြီးတော့အမီတာဘတ်ချန်ရဲ့ show တွားကြည့်မလားတော့မဟုတ်နော်တော့မဟုတ်မိန်းမနဲ့ကလေးတွေကိုကင်မရာတက်ဆီငှားပြီးဘိုးတော်နာတော့ဒီကမလိုက်နိုင်တော့ဘူးနော်အဲ့ဒီကကြနော်မာတာကြီးကလည်းခင်ဗျားမပိုင်ကျွန်တော်လည်းမသွားဘူးအေးနင်တို့သွားခြင်းသွားမသွားခြင်းလားမနာမလဲဟိုမှာတော့ဒီကငါအလုပ်ပြုတ်သွားရင်မင်းတို့ဘူးကတမင်းကျွေးမှာလဲနော်ဘာညာပြောပြီးတော့မှပြေးမလားနော်တော့ဘုတ်တခြားကြားထဲမှာနီလာရှိတာဘယ်လိုလုပ်မလဲဟမ် so difficult see မဖြေနိုင်ဘူးသူနော်အခုကျွန်တော်တို့အဲ့ဒါကျွန်တော်တို့ကပါလေဟောတကယ်လို့ principle center ရှိတယ်ကျွန်တော်ဘယ် principle လာမူတည်ထားလဲလို့ဆိုရင်အခု so difficult ကဲမာတာကြီးကိုမေးမယ်အဲ့ဒီခါကျရင်မာတာကြီးကမပြောဘူးအလုပ်ပဲသွားမယ်ပြောကြည့် see so နော်မာတာကြီးကနားလည်းပေးနိုင်တယ်ခင်ဗျား6လတည်းကကြိုတင်ဝယ်ထားတယ်ဟုတ်နော်6လကြိုတင်ဝယ်ထားတယ်ဘာလို့ဒါပေမဲ့အလုပ်ကလည်းအရေးကြီးတယ်အလုပ်က future အတွက်ရှိတယ်နော်ဆိုတဲ့ခါကျဓမ္မဘာပြတယ်လို့ဆိုရင်မာတာကြီးကအလုပ်ပဲသွားလို့ပြောတယ်ဆိုတာမာတာကြီးအတွက်အရေးကြီးတာပါလားဟုတ်စီဟုတ်လားသူအရေးကြီးတာပတ်စံနော်ခလေးတွေဒီမှာပြောပြီခမားတို့ကဂတိဘယ်တော့မှမတီးဘူးဘာညာအဲကျွတ်ဆိုဆိုတကယ်လို့အဲ့ဒီနေရာမှာနော်ဒါတကယ်ကျွန်တော်တို့ဒီမှာခဏခဏကြုံရတဲ့ situation တော့ဒါကနော် family center ပဲ तू က family ကိုဦးစားပေးရဆိုရင် तू က boss ကိုပြောမယ်ကျွန်တော်ဘယ်တော့ဒါပေမဲ့ကြားရမှာနီလန်းရှိနော်သူသွားမယ် concept မှာပို့မယ်အဲ့မှာခဏထိုင်မယ်ကျွန်တော်နောက်ကြမယ်သူတကူနီလန်းရှာပါဘောနော်သွားလဲပို့မယ်နော်ကလေးတွေအလုံး settle ဖြစ်သွားတဲ့ခါကျရင်တိတ်တိတ်လေးအသာလေးထွက်လာမယ်ဟိုမှာ boss ကိုပြောတာမှကျွန်တော်နိုင်ပဲနောက်ကြမယ်တနင်္ဂနွေနောက်ကြမယ်ကျွန်တော်လာတော့လာမယ်ဘယ်လိုလုပ်မလဲ there so many things ဆိုကျွန်တော်ပြောချင်တဲ့ point ကဘာလဲလို့ဆိုရင်နော်ကျွန်တော်တို့ဘုရားမှာကျွန်တော်ဘယ် foundation ချမှာလဲကျွန်တော်ဟာဘာကိုဦးစားပေးတယ်လို့နော်ကျွန်တော်တို့မြေကျနာဘက်တက်တယောက်ရှိတယ်ဘာကြီးကစားဖြစ်တဲ့ခါကျတော့ तू อ่ะเนาะအာဘုရားကျောင်းလာဖို့အရေးကြီးဆုံးပဲဆိုပြီးဘုရားကျောင်းမှာလာတယ်เนาะခဏဆိုရောက်လာပြီခဏဆိုရောက်လာပြီခဏကျတော့ဆိုင်ရရောင်းလို့မကောင်းဖြစ်လာเนาะမာမာတကြီးနဲ့ quaint တက်လာပြီเนาะဆိုင်ရလာတယ်เนาะအဲ့တော့နောက်ဆုံးเนาะဘာလို့မိသားစုကိုပြဿနာအကြီးရတက်လာเนาะဘုရားကျောင်းလာပြီဘာလို့လဲဆိုတော့ဒီခါလေးကျရင် AC အနားယူနေတယ်တို့ဘာပဲ तू ဘုံယူနေကဘုရားကျောင်းမှာအများတန်းရှင်းနေဆက်နေတယ် so ဘုရားကျောင်းကို center လုပ်ပြီးတော့မိသားစုကိုပျက်စီးသွားအောင်လည်းကျွန်တော်လုပ်တော့မရနော်မိသားစုကိုပဲတခါတည်းဦးစားပေးပြီးတော့မှနော်ဘုရားကျောင်းကိုလုံးဝလစ်လူရှုလို့လဲမရဆိုကျွန်တော်တို့ဟာအခုနပြောတဲ့ money center family center
friend center ဥနာမိသားစုကိုဦးစားပေးတဲ့လူเนาะမိသားစုကိုဘိုးဟိုမှာထားထားတယ်เนาะသို့မဟုတ်တချို့ကပျော်ရွှင်မှုဘိုးဟိုမှာထားထားလို့ရှိတယ်เนาะ enjoyment center ဘာပဲဖြစ်နေဖြစ်နေเนาะငါတကယ်ချင်းနေဖုန်းဆက်ဟဲ့အောင်လာခဲ့ဘာညာအေးလာပြီးဒိုးသွားပြီခါပြောက်သွားတယ်เนาะအဲ့လိုလူလဲအများကြီးရှိတယ်เนาะလာပြီးလာရင်နော်နော်အိမ်မအရာအမျိုးသမီးကိုငေါ့အရေးကြီးတဲ့အလုပ်ခေါ်တယ်ငါကွာမရဘူးမင်းတို့ဘာလဲပြောပြီးတော့ခါတိုးတော့မဟုတ်သွားပြီးတော့ပေါ့မှာပါတီလာကဲပြီးတော့ပြန်ရောက်လာတာကွာတော့အဲ့လိုလူလဲရှိတယ်နော် तू ကပါလဲ enjoyment center तू ကဘဝမှာပျော်ရွှင်မှုက तू ကတည်းအရေးကြီးတယ်တခြားကိစ္စ तू ပြည့်အရေးမကြီးဘူးနော်ဆိုတော့အဲ့လိုမျိုးတစ်ခုခုကို center သွားနေတဲ့ဘဝကနေတဲ့ဘယ်ဟာအရေးကြီးလဲဆိုကျွန်တော်တို့ကမူကိုအခြေခံပြီးသွားတဲ့လူဖြစ်လာတယ်နော် principle centered people တော့ကျွန်တော်တို့မှမူရှိရမယ်အဲ့ဒီမူဟာမိသားစုအားလုံးကချထားတဲ့မူဖြစ်ရမယ်။နော်မိသားစုအားလုံးကချထားတဲ့ငါတို့မိသားစုသည်နော်တနင်္ဂနွေနေ့တိုင်းဘုရားကျောင်းသွားမယ်။သဘောတော့ငါတို့မိသားစုသည်နော်ပတ်စံနည်းနည်းလေးပိုလာလို့ရှိရင်သူများကိုနည်းနည်းဖူးမယ်။နော်ငါတို့မိသားစုကနော်တနင်္ဂနွေကျောင်းသားတယောက်လောက်ကိုကျောင်းထားပေးမယ်။principle ဆိုတာကိုကျွန်တော်တို့မိသားစုကငါတို့ကလေးတွေအားလုံးဟာမနေ့တိုင်းမှာပတိသုံးပါစိတ်ကိုစိတ်ရအောင် our family must chant 3 rounds in a day နော်ငါတို့မိသားစုတွေအားလုံးဟာတကြက်တကြက်မှာတစ်ချိန်တော့အတူတူထိုင်ပြီးမိသားစုသမင်းစပွဲမှာသမင်းစားမယ်အဲ့ဒီအချိန်မှာဖုန်းတွေဘူးမှမကန်ရအောင်နော် so we should have a principle in our family နော်ငါသားသမီးတွေအိမ်တော်ပြုမယ်လို့ဆိုရင်နော်ငါဟာလူမျိုးမခွဲခြားဘူးဘာသာမခွဲခြားဘူးငါဟာဖျားတရားလုတ်တဲ့ဘသူနဲ့ဖြစ်ဖြစ်ငါသားသမီးငါအိမ်တော်ပေးပြုဒါပေမဲ့ तू ဟာနော်စီကလေးရကိုလိုက်နာတဲ့လူဖြစ်ရမယ်ဗဒီ 16% ဆိတ်တဲ့လူဆိုရင်ငါသားသမီးငါအဲ့လိုလူဘသူနဲ့မဆိုငါအိမ်တော်ပေးဒါကျွန်တော် principle လို့ပြောတာ this is a principle နော်ကျွန်တော်တို့အားလုံးဟာ principle နဲ့ပတ်စံရှိတဲ့လူအိမ်တော်ပေးပြုမလားသို့မဟုတ်နော်ပတ်စံရှိတဲ့အရတမားဖြစ်ဖြစ်ငါအိမ်တော်ပေးပြုလိုက်မလားသို့မဟုတ်နော်လူတယောက်ကစင်းရဲပါစေရုပ်မချောပါစေနော်လူတယောက် principle ရှိရတယ် principle ရှိတဲ့လူတယောက်ဟာငါဘဝမှာမလိမ်ဘူးဘောတော့ principle နော်အသက်နဲ့ရင်းပြီးမဟုတ်တဲ့ကိစ္စကိုငါမလိမ်ဘူးငါသူများကိုကြောက်ထဲမချဘူးသူများပျက်စီးရပျက်စီးရောငါဘယ်တော့မှမပြောဘူးနော်သူများပျက်စီးရောပျက်စီးရောငါမလုပ်ဘူးငါကိုပျက်စီးရပျက်စီးရောလုံးတဲ့လူကိုလည်းငါခွင့်လွှတ်မယ်ငါပြန်မလုပ်ဘူးဒါတွေအားလုံးကပါလေ foundation ပဲအခုက principle ဆိုတဲ့ဥစ္စာအားလုံးဒီ is a foundation ကျွန်တော်တို့ဘဝရဲ့ foundation အဲ့ဒီ foundation မရှိဘဲနဲ့ခမကြိုက်တဲ့မိုးပြန်တဲ့ Hare Krishna ဖြစ်ပါစေတစ်ချိန်ချင်းတစ်ခါခါကြာရင်ခမတစ်ခါတည်းမောဇောက်ထုံးမျိုးမအောင်ဘူးကြာဘာလို့လဲ foundation မရှိတာကွာဆိုတော့ကျွန်တော်တို့ရဲ့တယောက်ချင်းစီရဲ့ foundation ရှိရမှာလို့လို့မိသားစုမှာလည်းဒီ foundation ရှိရတော့ကျွန်တော်ဟာလောကမှာဘယ်သူမှကိုနှိမ်ချတဲ့မျက်လုံးနဲ့ကျွန်တော်မကြည့်ဘူးသူများဘာသာကိုသူများလူမျိုးကိုကျွန်တော်ဘယ်တော့မှနှိမ်ချတဲ့အမြင်နဲ့မပြောဘူးကချင်တွေဟိုလိုဖြစ်တယ်တော့ကလားတွေဒီလိုဖြစ်တယ်တော့ဗမာကဟိုလိုဖြစ်တယ်ကျွန်တော်ဘယ်တော့မှကျွန်တော်ပါဇက်တရားဒီလိုစကားမထွက်စေရဘူး because I'm living with my principle လူမကောင်းရင်မောင်းဖြူမကောင်းရင်မောင်းဖြူမကောင်းဘူးကလားမကောင်းတာမဟုတ်ဘူးဗမာမကောင်းတာမဟုတ်ဘူးဒါဘယ်သူမကောင်းတာမောင်းဖြူမကောင်းတာမောင်းဖြူကကလားလည်းဖြစ်ဖြစ်မယ်ဗမာလည်းဖြစ်ဖြစ်မယ်အင်္ဂလိပ်လည်းဖြစ်ဖြစ်မယ်ဂျပန်လည်းဖြစ်ဖြစ်မယ် that doesn't matter ဘသူမကောင်းတာလေမောင်ဖြူမကောင်းတာလူမျိုးမကောင်းတာမဟုတ်ဘူးနော်ကျွန်တော်တို့ကပါလေလူတယောက်မကောင်းရင်အေးမြေကြီးနာကောင်နေအားလုံးဒီတိုင်းပဲမဟုတ်ဘူးနော်ကောင်းတလားကောင်နေအားလုံးဒီတိုင်းပဲမဟုတ်ဘူးဒါကနော် no this is principle means that I will not talk racial I will not be racial ကျွန်တော်ဟာ race နဲ့ပတ်သက်ပြီးဘယ်တော့မှစကားမပြောဘူးဒါလူမျိုးမတူလို့ဆိုတဲ့စကားကိုကျွန်တော်ဘယ်တော့မှမပြောဘူးနော်လူမျိုးပေါ်မှာကျွန်တော်မုန်းတီးခြင်းမရှိဘူးတော့ကျွန်တော်မှမလို့ဆိုတော့ကျွန်တော်တို့အားလုံးဟာအဲ့ဒီအခုနပြောတဲ့ principle တွေနဲ့တာဘဝကို foundation ချထားမယ်ဆိုတာချကိုချရမယ်ကိစ္စပေါ့တော့ကျွန်တော်တို့တာသမီးတွေကိုလည်းကျွန်တော်ကိုကြောင်းပါလေဟိုတရုတ်ကောင်လေးရဒီလိုတော့ဟေးတရုတ်ဆိုတာမပြောနဲ့နော်ကျွန်တော်တို့ဘုရားကျောင်းမှာအရင်တော့ကျွန်တော်တို့ဒီ Brahmachari ငယ်ငယ်လေးတွေခေါ်သွားတော့နော် Govindam Prabhu တို့ Adikarta Prabhu တို့ခေါ်သွားတဲ့ခါကျတော့အဲ့တော့ဘုရားကျောင်းမှာဒီ Bihari ဆိုတော့လုံးဝရှိဘူး။နော်။ဆိုတဲ့အခါကျတော့အဲ့မှာရှိတဲ့သူတွေကလွယ်လွယ်ခေါ်လိုက်ကြတာပေါ့။"အိုးသူဇယောက်တိကိုဖုချင်း"နော်"သူ Bihari ကတာ"အဲ့တော့ပြောတယ်သူက"နော်"ဟိုဇယောက်တိကကောင်းလေး"ဟို Bihari ချတိတ်
ကျွန်တော်အဲ့ဒီက principle ချပေးတယ်ကျွန်တော်တို့ဖခင်အကြောင်းမှာလူမျိုးနဲ့ဘယ်သူမှမခေါ်ရဘူးသူတို့မှာနာမည်ရှိတယ်ဟုတ်ဆိုတော့ကျွန်တော်တို့ဟာ foundation ဆိုတော့အဲ့လိုချတယ်ရှီလာပရူပတ်ကအဲ့ဒီ foundation ကိုဘာလို့ပေါ်လဲချပေါ်တယ်ဟုတ်ကျွန်တော်တို့လည်းကျွန်တော်တို့သားသမီးတွေကို foundation ချပေးတယ်ဟုတ်ကျွန်တော်တို့တခါလေကြာရင်အိမ်မှာကျွန်တော်အိမ်တော့ဆိုရင်ကျွန်တော်တို့အိမ်မှာဟိုအန်ဇွဲထဲမှာပတ်စံအထွေတွေထည့်ထားတတ်တယ်ကျွန်တော်တို့ခေတ္တကကျွန်တော်တို့မိဘတွေအပြင်းအဆဆာဘာမှမပေးစားဘူးဗျာကျွန်တော်တို့လေနော်ကံကောင်းလာလားကံဆိုးလာလားမသိဘူးအပြင်းဆိုဘာမှမစားရအောင်ကျွန်တော်မူချထားတယ်ကျွန်တော်တို့အိမ်မှာမူရှိတယ်နော်ဘာကကုချင်းနေခါလာပြီးပြီ finish နော်ဆိုတော့ကျွန်တော်တို့ကကြောင်းသွားလို့ရှိရင်ဒီပြရေခဲကြောင်းစားရင်အဲ့ဒါကျွန်တော်ထိုင်ကြည့်နော်ရေခဲကြောင်းစားတယ်ငားပြားပဲတကယ်တော့အဲ့တော့ရေခဲကြောင်းကငားပြားနော်သူများအဲ့မှာထန်းသီးမုတ်ဆိုတာရှိတယ်ကျွန်တော်တအားကျတယ်ငယ်ကထန်းသီးမုတ်ကိုဝါရောင်လေးပေါင်းပေါင်းလေးကကြီးနဲ့ညှပ်ပြီးတော့အုံကြီးလေးထည့်ရတယ်ဆိုနေတယ်တော့ကျွန်တော်တို့ကသူရသွားကြည့်တေးอยู่တယ်တေးอยู่တော့မလုပ်လဲဆိုတော့တော့ပတ်စံကမုတ်ဖို့ကျွန်တော်တို့မရဘူးမုတ်ဖို့ဆယ်ရန်အထိမုတ်ဖို့မရဘူးတက်ကတော့ဒီအိမ်မှာ TV မရှိဘူးကျွန်တော်တို့မူကကျွန်တော်တို့ဘုရားကျွန်တော်တို့အိမ်ရဲ့မူကတက်ကတော့ဒီကျွန်တော်တို့မှာ TV မကြည့်အောင်တော့ရုပ်ရှင်သွားကြည့်ရင်မိသားစုတစ်ခုလုံးသွားကြည့်ရတယ်တယောက်တည်းသွားကြည့်လို့မရဘူးကျွန်တော်တို့ဘုရားကျွန်တော်တို့အိမ်မှာမူနေရှိတယ်ဆိုတော့ကျွန်တော်တို့ကမလုပ်လဲဆိုတော့နောက်ဆုံးမှမလုပ်လဲဆိုတော့တော့မထူးပါဘူးဆိုအင်းနဲ့အဲ့ပတ်စံတတ်မှခိုးတာတော့အန်ဇွဲရရနေတော့ပတ်စံတပါအသားလေးခိုးဘူးသူမှမသိဘူးဆိုတော့တပါခိုးပြီးတော့ဟိုရောက်တာ ਨੇ တော့ဟိုဟာတော့အဲ့ဒီရေခဲချောင်းကောမုတ်စိမ်ပေါင်းကောအဲ့ဒီထန်းသီးမုတ်ကောအပေါ်လုံးစားတော့ပြီးပျော်နေတာအိမ်လည်းပြန်ရောက်တော့အမေကကျွန်တော်ဘူးကြည့်ကြည့်တယ်ဟော तू आ တိတယ်အဲ့တမပျောက်သွားတယ်ဆိုတဲ့ကိစ္စနော်အဲ့တော့ဘူးကြည့်ကြည့်တယ်ဘူးကြည့်တော့အေးဘာလုပ်လဲတမခိုးတဲ့ကောင်လာစမ်းနော်ကျွန်တော်မောင်မ9ယောက်ရှိတယ်ဘူးကအတံပြတ်ဘူးထွက်မှလဲခိုးမှမခိုးတာတယောက်ကျွန်တော်ခိုးတဲ့ကောင်ကျွန်တော်ပဲနေနော်သူမတော်တော့ကျွန်တော်ဘေးကအဲ့ပါတော့ဘေးအောင်နိုင်ယူလာတယ်နော်ဘေးအောင်နိုင်ယူလာပြီးတော့နော်ဘေးအောင်နဲ့သုံးလေးတိုင်စုနော်စုပြီးတော့မှမိထုံးပြီးဒါငါအားလုံးလက်ထမချမယ်လားလေလက်နဲ့ခိုးတာလေဒါဘာညာလုံးရကျွန်တော်လက်ပြတ်ကလေးပလာတော့ပြန်သူကလည်းဒဏ္ဍာရီတောင်းရှိပါဘောနော်ကျွန်တော်ဆိုတော့ကြောက်တာဆိုတော့နောက်ဆုံးကျတော့ဝန်ခံတဲ့အဆင့်ရောက်တယ်နော်မဟုတ်ရင်ဆိုအကုန်လုံးငိုကုန်ပြီလေရိုက်မယ်နဲ့မယ်လို့တော့အကုန်လုံးကလေးတွေကနောက်ဆုံးကျွန်တော်မထူးပါဘူးကျွန်တော်ယူတတ်တယ်ပြောတယ်ကျွန်တော်ဘာလုပ်လဲလာလာလာဆိုပြောင်းနိုင်တယ်ကျွန်တော်လက်ပြောင်းစက်ချတယ်နော်ပြောင်းနိုင်တယ်မထားဟောယောက်ျားမဟုတ်လားယောက်ျားဟုတ်တယ်ထားနော်အဲပြောင်းနိုင်သုံးလေးခုနဲ့ကျွန်တော်လက်ပြောင်းလက်စက်ချချပူတာပေါ့နော်ဒါပေမဲ့အဲ့ဒီပူတယ်အဲ့ဒီ principle လုတ်ပေးတယ်ဆိုတာပတ်စံမခိုးရဘူးဆိုတဲ့စိတ်ကကျွန်တော်အထက်မှာပါပြည့်တော့ယောက်ျားပတ်စံကိုခိုးလို့မရဘူးတောင်းပြီးယူဒါပေမဲ့ခိုးပြီးခိုးတဲ့အလုပ်ကိုမလုပ်နဲ့နော်ဆိုတော့ကျွန်တော်တို့ဟာ foundation ဆိုတာကိုကလေးတွေအားလုံးကြီးမှာချထားရတယ်။အစစ်မီးတစ်စင်တော့လို့ချထား။အပြင်းစားမစားနဲ့ဆိုတာမတန်ရှင်းလို့မစားရတာ။နော်ပတ်စံခိုးလို့မရဘူး။နော်အဲ့ဒါမျိုးပေါ့။ဒီလို foundation တွေကျွန်တော်တို့မှာ principle ကနေကြောပဲ principle centered man ဆိုတဲ့ဥစားဒီကျွန်တော်တို့မှာမူရှိရတယ်။ကျွန်တော်ခဏခဏပြောတယ်။ ISKCON ရဲ့ devotee တွေအားလုံးဟာမူနဲ့သွားဘယ်ကိစ္စဆုံးဖြတ်ဆုံးဖြတ်မူနဲ့ဆုံးဖြတ်လူတယောက်ဆိုးတယ်ဘဂဝန်ဘက်တလုတ်တယ်သူဘာလို့ဘဂဝန်ရဲ့စေဝါကိုအားလုံးတယ်ဆိုးလဲဆိုးတယ်သူဘာလို့လဲခွင့်မလိုက်ဘာလို့လဲဘဂဝန်စေဝါလုပ်နေတယ်နော်လူတယောက်ဘဂဝန်စေဝါလုပ်နေကျွန်တော်မကောင်းကြောင်းပြောနေနော်ကျွန်တော်မူရပါလေကျွန်တော်မကောင်းကြောင်းပြောရင်ကျွန်တော်သီးခံရမယ်တရားရှင်အလိုကျွေးကိုလုပ်တယ်သူခွင့်လို့လဲနော်ဒါကျွန်တော်တို့မှာမူဆိုတာရှိရတယ်နော် we have to have a principle နော် any principle ကဘာကိုဖြစ်စေလဲဆို foundation ကိုဖြစ်စေနော်အဲ့တော့အစူရိဘောဆိုတာဟာ principle မရှိဘူး principle ဆိုတာတကယ်တမ်းပြောရင်ပါလေဖျားဟောထားတဲ့တရား we have to have a principle အခုတည်းကနော်တာမီးတို့ကျွန်တော်တို့အိမ်မှာလည်းအရင်တော့တည်းကမိဘတွေကကျွန်တော်တို့ပြောထားတယ်မိမယူရင် Hindu ဖြစ်ရင်ကြိုက်တာကိုယူတခြားအမျိုးတော်ခေါ်မလာနဲ့အဲ့လိုပြောထားတာရှိတယ်နော်ကျွန်တော်ငငယ်တော့ပေါ့နော်ကျွန်တော်မိမကျွန်တော်မူလူကလေးကမူအသားထောက်ပေးထားတယ်မိမယူလို့ရှိရင် Hindu ဖြစ်ပါစေမဒရာစီဖြစ်ပါစေပဉ္စဗီဖြစ်ပါစေဘာဖြစ်နားမလဲဘူးကြိုက်တဲ့လူခေါ်လာကြရတယ်ဒါပေမဲ့တခြားအမျိုးကိုခေါ်မလာနဲ့ပြောထားတယ်ခရစ်နာအနုဒရီဖြစ်သွားတဲ့အခါကျတော့အဲ့ဒီမူကပြောင်းသွားတယ်ဘာဖြစ်သွားလဲဟရိကရစ္စဆိုကြိုက်တာခေါ်လာခဲ့ဟရိကရစ္စမဟုတ်တာမခေါ်လာနဲ့နော် so that's a principle krishna conscious မှာပါရှိတယ် principle ရှိတယ် that's a principle တဲ့နော် any principle ကို line နိုင်နော် then our life will be smoothprinciple wo malai now principle ma shi de lu tiao ha de ka ran pyo yin ba ma ma shi de lu tiao if a person has no principle that means he has nothing no tu principle ma shi tu sei ku pao da shao lou ni ma de no principle shi ya lu ma
principle အဲ့ဒီ principle ကလည်း foundation ပဲ။ဆိုတော့ Srila Prabhupada ကကျွန်တော်တို့ကိုကောင်းကောင်း foundation တွေပေးသွားခဲ့တယ်။တော့မုတ်စိတ်မထားတာကအစ၊သပင်ဘယ်လိုထားရမလဲအစ၊ဖနက်ဘယ်လိုစီးရမလဲအစ၊မနဲ့ပဲချိန်ထားမလဲအစ။เนาะယောက်ျားလေးတို့တော့မှเนาะဒီမှာယောက်ျားလေးတွေကိုဘယ်လိုဒါဟိုယောက်ျားလေးတွေတိအောင်ပြောမယ်။အပေါ့သွားရင်မတ်တက်ရပြီမသွားရဘူး။ဒါ Vaishnava principle တခြားမပြောနဲ့။တော့အခုမသိတဲ့လူကအအောင်တော့ဟာဟုတ်လားငါတို့မသိပါလား။เนาะမတ်တက်ရပြီတွေးသေးပေါ့ရင်ခွေးသေးပေါ့တာပြောတာဒါ။ This is it is no you have the man has to sit.နော်အပေါ်သွားရင်နော်ရေနဲ့တန်ရှင်းလို့ရမယ်ထိုင်ပြီးတော့အပေါ်သွားရအောင်ဒါဗိရှနဘာရဲ့ကျင့်ဝတ်ထမှာပါတယ်နော် this is a principle that so ရှီလာပရဟုပါဒကကျွန်တော်တို့ကိုအားလုံးပါဖြစ်သွားတယ်တင်ကျွန်တော်တို့မတိတာလေးတွေရှိရင်ရှိမှာပေါ့နော်မတိတာလေးရှိမယ်နော်အဲ့တော့မနေ့အစောကြီးမင်္ဂလာတီလာရင်တန်ရှင်းတဲ့ဝတ်ဝတ်ပြီးလာမယ်ဝတ်ပြီးသားအဝတ်ဝတ်လို့မရဘူးကွာဒါလည်းရှိတယ်ကွာနော်ဒါမင်္ဂလာဒီထားလာလားအဝတ်ကိုပြီးသားထားရင်လည်းထားတာနော်ဝုတ်ပြီးလာခဲ့အဲ့ဒါနော်အိမ်သာသွားပြီးသားအလို့အဝတ်ကိုတရားကြောင်းမှာတုံးလို့မရဘူးဒါ so many things are there so many principle are there နော်အခုဆိုကြပါစို့ဗုဒ္ဓဒီယဟန်တွေထဲမှာနော် we need ဘယ်လောက်ရှိလဲ250ကျော်ရှိတယ်ကြားလို့ရတယ်290အိမ်သာသွားတာအစအကုန်လုံးပါတယ်အဲ့ဆောင်ဘာပါဘူးလားပါတယ်ဟုတ်နော် we need ကိုလိုက်နာတယ်ကွာ290ဆိုစဉ်းစားကြည့်နော် we need 290ရှိမှသူ့ကိုဘာလို့ပြောလဲယဟန်လို့ပြောယဟန်တပါးကလမ်းလျှောက်လို့ရှိရင်သူ့ we need အရဆို10ပေထက်အရှိကိုသူကြည့်လို့မရဘူးနော်ယဟန်တပါးလမ်းလျှောက်တယ်ဆိုသူက10ပေပဲကြည့်ရတယ်အဲ့ဒီဘေးပတ်ဝန်းကျင်ကိုမကြည့်ပဲနဲ့အရှိကိုကြည့်ပြီးလျှောက်ရတယ်ဒါကျွန်တော်တို့ဖတ်ပြတဲ့ we need တွေပေါ့နော်အဲ့လိုမျိုး we need တွေသူမှ200နဲ့ဘလို့290ကျွန်တော်290ရှိတယ် so everyone in the world is based on the principle တကယ်လို့ကျွန်တော်တို့အားလုံးကဒါကိုနှလုံးသွင်းမယ်ကျွန်တော်တို့မှာ foundation ကောင်းအောင်ခလေးတွေမှာ foundation ကောင်းအောင်အဲ့ဒီ foundation ဟာဘယ်ပေါ်မှာမူတည်လဲကျွန်တော်တို့မှာရှိတဲ့ principle ပေါ်မှာအဲ့ဒီ principle ကဘယ်သူပေးထားတဲ့ principle လဲဘုရားရှင်နဲ့ Srila Prabhupada ကကျွန်တော်တို့ကိုပေးထားတဲ့ principle ဖြစ်တယ်။ဒါဆိုကျွန်တော်တို့အားလုံးဟာအခုအချိန်မှာ money center လူဖြစ်ရင်ဖြစ်မယ် family center လူဖြစ်ရင်ဖြစ်မယ် friend center လူဖြစ်ရင်ဖြစ်မယ်ဒါပေမဲ့ကျွန်တော်တို့က principle center ဖြစ်လာအောင်ပါလို့မူကိုအခြေခံတဲ့သူဖြစ်လာ။ဘာပဲဖြစ်ဖြစ်ဘာပဲဆုံးဖြတ်ဆုံးဖြတ်ပါမူပဲအခြေခံရအောင်။လူတယောက်ကျွန်တော်ယံဖြစ်ပြီ။ဟုတ်လား။ကျွန်တော်ကမူနဲ့စဉ်းစားတယ်။ဒီလူငါတစ်လုံးစကားမပြောဘူးလားပြောမလား။နော်။ဘာကြောင့်မပြောဘူးလဲ။နော်။ तू ဟာဘုရားကိုစော်ကားတယ်ဘုရားကိုအမြဲတမ်းပြစ်တင်တယ်နော်။ဘတ်တရီကိုစော်ကား तू နဲ့ငါစကားမပြောတော့ဘူးတော့။မဟုတ်ဘူး तू ကကျွန်တော်ပဲပြစ်တင်တယ်ကျွန်တော်ကိုစော်ကားတယ်ဒါပေမဲ့ဘုရားရှင်ရဲ့အလုံးကျွေးကိုလုံးနေကျွန်တော်သူနဲ့စကားပြောမှာ။ကျွန်တော်မူရှိတယ် I decide everything with the principle I go my life by the principle နော်ဆိုတော့ဒါရီအားလုံးကိုတကယ်တမ်းကြောက်ရင်ဘာလုပ်ထားလဲရေးထားရတယ် I will abide all these things in my life နော်တကယ်လို့အဲ့ principle တခါလေးကျိုးသွားခဲ့ရင်လည်းတခါလေးပေါက်သွားတာမျိုးရှိတယ်လေနော်ကျွန်တော်တို့ကကျွန်တော် principle ကျွန်တော်ချထားမှာဆိုတော့ကျွန်တော်ဟာနေတိုင်းမင်္ဂလာတည်ထားတဲ့လူဖြစ်မယ်အကြောင်းမရှိဘူးနေမကောင်းတာကလွဲလို့တအားပင်ပန်းတာကလို့မင်္ဂလာတီကိုနေတိုင်းထားတဲ့ principle ကျွန်တော်သွားမယ်ဆိုရင်ဒါကျွန်တော် principle လေကျွန်တော်မနဲ့စောစီပါလို့ပါကျွန်တော်ထားလာဘယ်လိုလဲကျွန်တော် principle နဲ့ကျွန်တော်သွားနေတာဟိုအစင်ပြေလို့အစင်မပြေလို့မဟုတ်ဘူးကျွန်တော်ကနော်ကျွန်တော်ဟာနော်ဟိုကျွန်တော်တို့ဒီအမေရိကမှာနော်အမေရိကမှာဒီပထမဦးဆုံးအမျိုးသမီး chief justice ဖြစ်သွားတဲ့နော်အမျိုးသမီးတယောက်ရှိတယ်သူ့နာမည်ကနာမည်၃လုံးရှိတယ်နော် RGB လားဘာလားမသိဘူးအဲ့လိုနာမည်၃လုံးရှိတယ်သူ့ကိုသူ့အမေကတခုံးမဲ့တင်ပေးတာလေနော်သူ့အမေကသူ့ကိုတခုံးမဲ့တင်ပေးတာအဲ့ဒီတခုံးကသူ့ကိုအမေရိကမှာပထမဦးဆုံးအမျိုးသမီးနော်တရားသူကြီးဂျုတ်ဖြစ်သွားစေခဲ့သူ့မျိုးတွေသူ့ဘာတင်ပေးလဲဆိုရင်ရင်းနှီးသွားရင်အတန်ကြာရောရင်းနှီးလာတယ်ဆိုသူ့မြန်သူ့ဘာတင်ပေးလဲလို့ဆိုရင်နော်သူကဒီ determination ရှိတယ်အမျိုးသမီးတွေရဲ့ဒီကိစ္စတွေအများကြီးသူလုပ်ခဲ့တယ်နော်အမျိုးသမီးရဲ့ကိစ္စအများကြီးလုပ်ခဲ့တဲ့ကသူ့အမျိုးသူ့မြန်သူ့တင်ပေးတာတခုပဲရှိတယ်ကိုလိုချင်တဲ့ဇကားကိုသူများနားပေါက်အောင်ပြောနိုင်ရမယ်သူ့မြန်သူ့တင်ပေးတာနော်ငငယ်ရဲရတယ်ကိုကဒါဖြစ်ချင်တယ်ဆိုရင်သူများကဒါကိုစန့်ကျင်နေတယ်အာဒါမကောင်းဘူးပေါ့
ဒါပေမဲ့နားပေါအောင်ပြောနိုင်ရမယ်အဲ့လိုပြောတဲ့အချိန်မှာတဲ့အတန်မကျဲစရာကိုဒေါသမပါစရာကိုတော့သူ့မြဒါပဲတင်ပြတာသူ့နော်ဆိုတော့သူ့ဘဝတစ်လျှောက်လုံးမှာဒါပဲလုပ်တယ် तू ကနော်အရင်တော့ဆိုအမျိုးသမီးဆိုတာရှေ့နေလဲဖြစ်လို့မရအောင်အမေရိကန်မှာနော်ဒါပေမဲ့ तू ကအဲ့ဒါကိုပေါအောင်ပြောတာသူ့မြတင်ပြတဲ့စကားကို तू ခေါင်းထဲမှာထည့်ထားတယ်ကိုလိုချင်တဲ့ကျွန်တော်တို့ကတော့လည်းတခွန်းပြမယ်တခွန်းပြမယ်အလကားပဲဒီကောင်ကိုပြောလို့ဘာမှမထူးပါညာကျွန်တော်လုပ်လိုက်တာဟုတ်လားအလကားပဲဒါတော့ဘာမှမထူးဒါကျွဲပါဆောင်းတီးသလိုပဲဟာပဲသူကတစ်မယ်ဆိုလို့ဒါပေမဲ့သူ့မြတ်သူ့ပါကြကိုပြောတဲ့စကားကိုသူများနားပေါက်အောင်ပြောနိုင်တဲ့ရည်ချင်းရှိရမယ်တစ်ခေါက်ပြောလို့မရအောင်နှစ်ခေါက်ပြောလို့မရအောင်ဒီလိုပြောလို့မရအောင်ဟိုလိုပြောလို့မရအောင်ရအောင်ပြောရအောင်စူးစမ်းတာကိုရအောင်လုပ်ဒါပေမဲ့အဲ့လိုမျိုးပြောတဲ့အခါမှာ argument လုပ်တဲ့အခါမှာတဲ့အတန်မကျေစေနဲ့ဒေါသမထွက်စေကျတော့သူ့ကိုကျွန်တော်တော့ပြန်ရှာကြည့်လိုက်ရတယ်လားဟော then she apply this principle ဒါပါလေ principle ပဲသူဘုံကမှ adopt လုပ်လိုက်တယ် principle ပဲလားဟော every principle နဲ့သူလွားတာနော်သမရကလင်တန်လက်ထက်မှာကျတော့ရှာကြည့်သမရကလင်တန်လက်ထက်မှာသူဟာအမြင့်ဆုံးတရားသူကြီး joke ဆိုတဲ့ယာထုကိုအမေရိကန်မှာရတာဖိုက်နော်အသက်60ကျော်မှာသွားပြီးတော့အမြင့်ဆုံးတရားသူကြီး joke ယာထုရတယ်နော်လူတွေကသူစကားပြောပြီးဆိုငြိမ်ပြီးနားထောင်တော့သူရဲ့ဒီမူကြောင့်ပေါ့သူကမူနဲ့ဘဝမှာနော်သူယောက်ျားရှိတယ်သူယောက်ျားနဲ့သူနဲ့တော်တော်ကိုအသက်18နှစ်မှာစပြီးကြိုက်ကြတာနော်အသက်80ထိအဲယောက်ျားနဲ့မိန်းမကတော်တော်ကိုချစ်ချစ်ခင်တရားတော်တဲ့လားဆိုတော့မတဲ့ဘူးလေဒါမှမလို့နေကြတယ်ချစ်ချစ်ခင်နေကြတယ်သူ principle သူ principle ဘာလဲတော့တယောက်တော့အေးစားတယ်မှာသဘောမတူဘူးဒါပေမဲ့ချစ်ချစ်ခင်နေကြတယ်ယောက်ျား very supportive မိန်းမ very supportive 18နှစ်တည်းကနေပြီးတော့အသက်80ထိပါလို့ကြတယ်ချစ်ချစ်ခင်ခင်အိမ်တော်ကိုတူထောင်လာတယ်အဆံပြတ်နော်ဆိုတဲ့အခါကျတော့ဒါဟာဘာဘာမူတည်လိုက်တာလဲ principle တခုကိုမူတည်လိုက်တာနော်ဆိုတော့ကျွန်တော်တို့ဘဝတွေအားလုံးဒီတကယ်တမ်းပြောရင် Krishna conscious ဆိုတာပါလေ it's a principle of life နော် Krishna conscious ဆိုတာတကယ်တမ်းပါ it's a principle of life ရှင်သာဘုရားကျွန်တော်တို့သင်သွားပြတာလေ principle of life ဘဝရဲ့အခြေခံမူတွေပဲဆိုတော့ကျွန်တော်တို့ဒါတွေလေ့လာငါဘဝမှာငါဘယ်လို principle နဲ့သွားမလဲလေ့လာပြီးအဲ့ဒီလမ်းပေါ်ကိုရှောက်လာရင် then we will have a happy life and successful life. Hare Krishna.